နော်သင်္ကန်းစာလေးတစ်ခုသင်္ကန်းစာကိုဆက်ကြရအောင်အော်ဟိုတနေ့ကကျွန်တော်တင်ဆက်ထားတဲ့အပိုင်း1မှာဒီထိကျွန်တော်ပြီးသွားတယ်နောက်ကအလင်းလေးတွေကိုပြုလုပ်တဲ့နေရာလေးကိုကျွန်တော်ဆက်သွားမယ်အဲ့လိုအလင်းလေးကိုပြုလုပ်ဖို့အတွက်အရင်ဆုံးစဝိုင်းတဝိုင်းကျွန်တော်ဖန်တီးမယ်စဝိုင်းဖန်တီးတဲ့အခါမှာဒီစဝိုင်းကိုကျွန်တော်အမဲရောင်စစ်စစ်လေးကိုရချင်တယ်။ကာလာမဲရောင်ရွေးချယ်တဲ့အခါမှာဟောဒီကာလာကွက်ကလေးကိုနှဲ့ပြီးတော့ဟောတောင်စုံကိုကျွန်တော်ရွေးရင်ကျွန်တော်အမဲရောင်စစ်စစ်ကျွန်တော်ရရှိပါမယ်။အမဲရောင်စစ်စစ်ရလာပြီးတဲ့နောက်သူ့ကိုဟိုမတ်စတူကိုအသုံးပြုပါမယ်မတ်စတူကိုအသုံးပြုပြီးတော့အလဲမှာကလစ်တစ်ချက်ထားပါမယ်ဟောဒီအလဲမှာကလစ်တစ်ချက်ထားပါမယ်မြင်းလေးတွေပေါ်လာပါတယ်ထုံနီ၎င်းပဲဒီဘက်မှာတစ်ခုဒီဘက်မှာတစ်ခုဒီအလဲလောက်မှာတစ်ခုဒီအလဲလောက်မှာကလစ်တစ်ချက်နေပြီးတော့တစ်ခုအဲ့လိုထားပြီးရဲ့နောက်မှာအယောင်လေးကိုထည့်ကျင်တယ်ဒါလိုက် selection to ဒီအလဲကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်သူ့ကိုအဖြူရောင်တတ်မှတ်မယ်အဖြူရောင်ကိုဒီဘက်တောင်ဆုံးကနေပြီးတော့ယူလိုက်တယ် okay အဖြူရောင်အဖြူရောင်ယူလိုက်တဲ့အခါမှာသူ့ဟာ mask ရဲ့အာသာချက်ကတော့မိမိရဲ့ design ရဲ့ပုံစံအလိုက်အယောင်တွေကိုသူကခြေသပေးခြင်းပါပဲအလိုက်တင်အဲ့လိုခြေသားပေးတဲ့မြင်းလိုင်းတွေကိုကိုလိုတလိုမျိုးပြန်လဲပြီးတော့ပြင်ဆင်လို့ရတယ်အဲ့တော့ကျွန်တော်ဒီပုံစံလေးပြန်ပြီးတော့ပြင်ဆင်လိုက်တယ်အဲ့လိုမျိုးလေးဟုတ်ပြီအဲ့တော့ဒီစဝိုင်းပြောက်တဲ့ကိုဒီစဝိုင်းလေးကိုဒီဘက်ကိုကျွန်တော်ရွှေ့သွားမယ်ရှိသွားတဲ့အခါမှာအပေါ်ကနေပြီးတော့သူကအောက်ကပုံတွေကိုသူကကွဲနေမှာပဲဒီဇိုင်းတွေဆွဲကြတဲ့အခါမှာပုံတစ်ပုံနဲ့တစ်ပုံကွဲပြီးတော့ဒီဇိုင်းတွေထပ်ပြီးတော့အလုပ်လုပ်တယ်လို့အောက်ကရောင်နဲ့အပေါ်ကရောင်နဲ့ကိုလည်းရောဆက်ပြီးတော့အလုပ်လုပ်ရတဲ့နည်းပညာတွေလည်းကျွန်တော်ရှိပါသေးတယ်သူပုံရဲ့အောက်ဖက်မှာရှိနေတဲ့ကာလာတွေနဲ့ရောထွေးခြင်းပေါင်းဆက်ခြင်းကိုကျွန်တော်တို့က blend လုပ်တယ်လို့ကျွန်တော်ခေါ်ပါတယ် blending ပေါ့ကာလာတွေကိုရောဆက်ခြင်းကျွန်တော် blend လုပ်တယ်လို့ကျွန်တော်ပြောပါတယ် blend လို့ခေါ်ပါတယ်ဟုတ်ပြီကျွန်တော် AI ထဲမှာဘယ်လိုမျိုးကာလာတွေကို blend လုပ်မှာလဲ AI ထဲမှာကာလာတွေကို blend လုပ်ဖို့ရာ window ထဲမှာပေးထားတာtransparency ဆိုပြီးတော့ဒီရှိမယ် transparency ကဏ္ဍထဲမှာအရင်ဆုံး blend လုပ်တဲ့အကန့်လေးဒါသတ်မှတ်ပေးထားတယ်ပထမဦးဆုံးကျွန်တော်ကဟိုက်တကန်ကိုအရင်ရှင်းပါမယ်တကန်ဒီပုံရိပ်ကိုဆက်လက်မှတ်ပြီးတော့တကန်ကိုပေးလိုက်တဲ့အခါမှာကျွန်တော်ရဲ့စဝိုင်းထဲမှာရှိတဲ့အဖြူနေရာတွေဟာပေါက်သွားပြီးတော့အကြည်ပေါက် transparent လို့ခေါ်တဲ့အကြည်ပေါက်ဖြစ်သွားပြီးတော့အောက်ကပုံကိုလှမ်းပြီးတော့မူရင်းအတိုင်းမြင်းနေပါတယ်အဲ့ဒါဆိုရင်ကျွန်တော်ဓာတ်ကန်ဟာမိမိရဲ့ဒီဇိုင်းထဲမှာအဖြူနဲ့အမဲရေးဆွဲထားတယ်ဆိုရင်အဖြူနေရာကိုအကြည်ပေါက်ဖြစ်စေတယ်ဆိုတဲ့သဘောတရားပေါ့ပင်ရောက်ချွေချွေကျွန်တော်အဖြူနေရာကိုအကြည်ပေါက်ဖြစ်စေတယ်ဟုတ်ပြီတစ်ခါပြန်ပြီးတော့ multiply
multiply ကိုကျွန်တော်သုံးလိုက်တဲ့အခါမှာ multiply ဒီရဲ့သူဟာအဖြူနေရာကိုပဲ transparent ဖောက်သွားတာပဲသို့တော်လည်းသူ့အောက်ကပုံရိပ်ရဲ့အယောင်ခြားနားမှုကိုပို့ပြီးတော့အယောင်နေပြတ်သားသွားအောင်ပြုလုပ်သွားပါတယ်ရောထွေးသွားပါတယ်ဟုတ်ပြီနောက်တစ်ခါ multiply ဒီ multiply ဒီသူ့ရဲ့အောက်ကအယောင်နေကိုအပေါ်ကဟိုကျွန်တော်ကားမန်လို့ပြောရရင်ကားမန်မှာစတီကာအမဲအောင်လေးကတ်ထားပြီးတော့အတွင်းကလူကိုဒါမောင်မိုင်းမိုင်းနဲ့မြင်ရအောင်သူကကာပါလေးနည်းနည်းလေးအမဲရိတ်လေးကျွန်တော်တန်းပေးထားခြင်းကိုလည်းတွေ့ရမှာဖြစ်ပါတယ်အဲ့တော့ multiply ရဲ့အလုပ်ဟာနံပါတ်1အဖြူ area ကိုဖောက်သွားတယ်နောက်ကနံပါတ်2သူ့ရဲ့အောက်ကဘုံရရဲ့အယောင်ခြားနားမှုတွေကိုနည်းနည်းတက်တောင်းညှိသွားတယ်။နံပါတ်3မှန်အကြည့်အမဲလေးရှက်ပါလေးအုပ်ထားတဲ့ပုံစံကိုဖြစ်ပေါ်စေတယ်။နောက်စနစ်တစ်ခုကတော့ color band color band color band ဆိုတဲ့နေရာကိုပြုလုပ်လိုက်တဲ့အခါမှာအဖြူနေရာကိုဖောက်တဲ့အပြင်သူ့ရဲ့နာမည်ကကာလာပန်းလို့ပြောထားတာဖြစ်တဲ့အတွက်အယောင်တွေကိုတောက်ပါမှုအယောင်တွေကိုကျွန်ထွက်မှုတွေကိုဖြစ်ပေါ်စေတယ်။ဘယ်နေရာမှာဖြစ်ပေါ်တယ်လဲဆိုတော့ဟောရီပုံရဲ့အမဲနဲ့ဒီပုံရဲ့အောက်ကအယောင်တောက်တဲ့နေရာတွေကိုပို့ပြီးတော့အယောင်တွေကျွန်းစေတယ်။သဘောတရားကိုပြောပြရရင်ဟိုဒီအဝါရောင်ပေါ်ကိုဒီကောင်ရွှေ့လိုက်တယ်ရွှေ့လိုက်တဲ့အခါမှာအဝါရောင်နဲ့ကျွန်တော်ရဲ့ခုဒီအမဲရောင်နဲ့ထပ်သွားတဲ့နေရာအယောင်ကအနီရောင်ကူးသွားတယ်အမှန်တော့အဝါရောင်ဒီအယောင်ကျွန်းသွားတာဖြစ်ပါတယ်ဒါဆိုရင်အဖြူရောင်နေရာကြတော့ရောအဖြူရောင်ဧရိယာမှာကြတော့မူရင်းတိုင်းအပေါက်ပေါက်နေတာကိုဒါတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ဒီဘက်ကအနီရောင်ကိုရောအနီရောင်ကြတော့ဒီအမဲနဲ့တထက်တဲ့ကြာနေပြီမယ်လေအယောင်ကျွန်းသွားခြင်းမရှိဘူးအဲ့ရောကျွန်တော်ကာလာဘန်းမှာအယောင်ကျွန်းစီတဲ့အကြောင်းတရားတွေဒီအယောင်ရင့်နေကိုသူကအယောင်မကျွန်းစီပဲနဲ့ဟောဤလိုအယောင်တောက်တွေမှာအမဲသွားထက်လို့ရှိရင်အယောင်နေကျွန်းသွားမှာဖြစ်ပါတယ်နောက်ကူကတော့အဲ့တော့ဟောဤတကန်ဒီအဖြူရောင်ကိုဖောက်ပြီးတော့အမဲရောင်ရဲ့အလုပ်လုပ်ပုံကိုတတ်မှတ်ခြင်းဖြစ်ပါတယ်။ဟောဒီနောက်တကန်းအကြတော့လိုက်တန်းကိုကျွန်တော်ရွေးကြည့်လိုက်တဲ့အခါမှာအမဲရောင်ကိုဖောက်သွားတာတွေ့ရတယ်အဖြူရောင်ကျန်နေခဲ့တယ်။ဟောဟုတ်ပြီ။ကဲအဲ့တော့ဆက်ပြီးတော့ကျွန်တော်သွားတဲ့အခါမှာ screen အဲ့တော့ screen မှာကြတော့သူဟာခုနလိုလိုက်တန်းကတော့လုံးဝငကူရှိစင်ရအတိုင်းသူဟာအမဲတွေဖောက်သွားတယ် screen မှာကြတော့ငကူရှိတဲ့အရောင်ကိုအဖြူရောင်နေရာနည်းနည်းအလင်းလေးပို့ပြီးတော့တင်ပေးတဲ့သဘော screen အရောင်နည်းနည်းလေးပို့တာလာတာပေါ့ color dodge ဟိုအဖြူရောင်ကျသွားတဲ့နေရာတွေဟာအယောင်တွေကိုကျွန်တော်ကျွန်းသွားစီအယောင်တွေကျွန်းသွားသေးတယ်အယောင်တွေကျွန်းသွားပြီးတော့သူဟာလုံးဝအလင်းဆုံးအဖွေးဆုံးနေရာကိုသူဟာဖန်တီးပေးတယ်သူ့ရဲ့သဘောရကတော့ဒီအဖြူကျတဲ့နေရာဘယ်နေရာဖြစ်ဖြစ်အယောင်ကျွန်းမှာပဲဟုတ်ပြီအဲ့တော့ဒီနေရာမှာသဘောတရားလေးကိုကျွန်တော်မှတ်တဲ့အခါမှာကိုကဘယ်နေရာဟာပို့ပြီးတော့သုံးတဲ့လဲစဉ်းစားတဲ့အခါမှာဒီတကန်းဒီအဖြူကိုဖျောက်ပြီးတော့အမဲနဲ့အလုပ်လုပ်မယ်ဒီတကန်းမှာပါဝင်တဲ့ကာလာမှု၃မျိုးဒီအမဲကိုဖျောက်ပြီးတော့အဖြူရဲ့အလုပ်လုပ်ပုံကိုသတ်မှတ်ခြင်းပဲ
ဟုတ်ပြီအခုကျွန်တော်ကဒီတဲကကာလာဒေါ့အယောင်ကျွန်းကျင်တာအဖြူအောင်ကြားရဲ့နေရာမှာတည်းများသူကအယောင်ကျွန်းမယ်သို့တော်လည်းလုံးဝအဖြူစစ်စစ်နဲ့အမဲစစ်စစ်ကိုတော့သူကအလုံးမလုပ်တာတွေ့ရမယ်အဲနောက်စကရင်လိုက်တန်းကာလာရဲ့ရာသတွေကျွန်တော်မတူပါဘူးဟုတ်ဒီတဘောလေးပေါ့ကာလာဒေါ့ရှ်အဒီပုံစံကျွန်တော်သူဟာကာလာတစ်ခုနဲ့တစ်ခုထပ်မှသူတို့ရဲ့ပုံစံရဲ့တက်ရောက်မှုတွေပေါ်မှာဖြစ်ပြီးတော့သူဟာအပြင်းမဲ့ကိုရောက်ရင်တော့သူ့ရဲ့ငကိုပုံစံတိုင်းမရှိပါမယ်။အဲ့ဒီဆဝိုင်းလေးကိုကျွန်တော်ကစင်ဘဲဆိုတဲ့ကောင်းစင်အောက်တဲကိုထည့်မယ်။ဝင်းဒိုးထဲကနေပြီးတော့စင်ဘဲအဲ့စင်ဘဲတဲကိုသူ့ကိုကျွန်တော်ဆွဲသွင်းလိုက်တယ်စင်ပဲဆွဲတင်လိုက်တဲ့အခါမှာစင်ပဲ option နဲ့မှာဗာမေးတယ်လေ type movie clip အနေနဲ့ထားမလား graphic အနေနဲ့ထားမလား movie clip ဆိုတာကျွန်တော် illustrator ကို animation လို့ခေါ်တဲ့ကတ်တွန်းဇာတ်ကောင်လေးဆွဲထားတာလို့ဟောအဲ့နေရာမှာလဲသုံးသေးရတဲ့သူတို့ကိုအဲ့နေရာတွေမှာသုံးပြီးတဲ့အခါမှာအလုပ်လုပ်ရလွယ်ကူအောင် movie clip အနေနဲ့ထားလေတော့ရှိတယ်ဒီမှာ graphic သမားအနေနဲ့ကတော့ graphic ပဲကျွန်တော်ထားမယ်။ Okay ။ဒီရက်မှာကျွန်တော်ရောက်လာပြီ။ရောက်လာပြီ။ color.dot ပေးထားပြီနော်။ပေးပြီးတော့ဒီထဲကို symbol ထည့်မယ်။ graphic ပေးမယ်။ Okay ။ပို့သွားလို့ပြန်ဖြတ်ခြင်းတော့ဒီမှာ delete ဖြတ်အဲ့လိုကျွန်တော်ရွေးချယ်စင်ဘယ်ထည့်ပြီးရဲ့နောက်မှာဒီစင်ဘယ်ကိုသုံးမယ်စင်ဘယ်ကိုသုံးပြတဲ့တူတွေကတအုပ်စုအနေနဲ့ဒီမှာစင်ဘယ်တူတည်တန်းရှိတယ်စင်ဘယ်ကိုသုံးပြီးတော့ကျွန်တော်ခြေတာတာတွေလည်းသုံးပြီးတယ်မတ်တေးစင်ဘယ်စပရေယာစင်ဘယ်စပရေယာစင်ဘယ်စပရေယာကိုကျွန်တော်သုံးပြီးတော့ဒီရဲ့မှာကျွန်တော်ခြေတာအဲမှာကျွန်တော်ခြေတာမယ်ဒါစင်ပဲစပရေယာအဲ့စင်ပဲပုံဟာ background ရဲ့အပေါ်မှာပဲကျွန်တော်ထားမယ်ဒီ logo ရဲ့အပေါ်ကိုကျွန်တော်မရောက်ချင်ဘူး background နဲ့သားလျင်ပဲသူတို့ကိုအလုပ်လုပ်ချင်ပါတယ်ဒီနေရာမှာကျွန်တော်လည်း color လေးပြင်းနေတဲ့အတွက်ကျွန်တော်စင်ပဲတစ်ခုကိုစင်ပဲကိုပြန်တိဆောက်ပါဦးမယ်စင်ပဲကိုပြန်ပြီးတော့တိဆောက်ပါဦးဟုတ်ပြီအဲ့တော့စင်ဘယ်လေးကိုဖြန်းလိုက်တဲ့အခါမှာစင်ဘယ်2တွေထဲမှာတစ်ခါပြန်ပြီးတော့ဒီစင်ဘယ်လေးကိုကိုကြိုက်တဲ့နေရာဟိုမြောက်ဒီမြောက်ကျွန်တော်ရွှေ့မယ်စင်ဘယ် shifter 2ကိုသုံးပြီးတော့ကိုကြိုက်တဲ့ဘက်ကိုဖိဆွဲပြီးတော့ကျွန်တော်သွားမယ်အကိုကြိုက်တဲ့နေရာကိုဖိဆွဲပြီးတော့ပြုတ်လို့ရတယ်နောက်ကစင်ဘယ်စကရန်ချာဟောစင်ဘယ်တွေကိုအရွယ်စားကိုကွင်းစားခွင့်ပိနဲ့အသုံးပြုပြီးတော့ချဲ့လို့ရတယ်ဒီဘုတ်က bracket နဲ့ပ
ီးရင် mouse ကိုဖိထားပြီးတော့လိုအပ်တဲ့နေရာတွေမှာကျွန်တော်စုနိုင်တယ် keyboard က order ကိုဖိပြီးတော့ mouse ကိုဖိထားတယ်ဆိုရင်သူကပြန်ပြီးတော့ချဲထွက်တာ order ကိုလွတ်ပြီးတော့ဒီတိုင်းဆွဲတယ်ဆိုရင်သူကပြန်စုတာသူက simple scruncher simple sizer အရွယ်စားတွေကတနေရာနဲ့တနေရာတူးနေမလားဘူးအရွယ်စားကိုကြည့်ကျင်တဲ့နေရာကြီးမယ်သေးကျင်နေဆိုရင် order ဖိပြီးတော့ဖိထားလိုက်ရင်ဒါသေးသွားကိုကြိုက်တဲ့ဘက်ဒီကြည့်ကျင်နေရာကြီးမယ်သေးကျင်တဲ့နေရာကျွန်တော်သေးမယ်နေရာတွေကိုရွှေ့ပြောင်းလုပ်တာတော့ shifter နောက်က scruncher သူနေရာတွေစုတာကျဲတာချင်းချင်း scruncher ရွယ်စားပြောင်းခြင်းရင် simple sizer အဲ့တော့အခုကျွန်တော်လိုချင်တဲ့ပုံစံလေးအပြောင်းလဲလေးဖန်တီးလိုက်ပါဦးမယ်။နေရာတွေဟိုမြောက်ဒီမြောက်ကျွန်တော်ချမယ်။နေရာတွေဟိုမြောက်ဒီမြောက်ကျွန်တော်သုံးမယ်။စူရာကျေရာကျွန်တော်ပြန်ချိန်မယ်။အော်ဒါပြီးရင်ကျဲတယ်။အဲ့တော့ကျွန်တော်ဒီပုံစံပေါ့။သူကနောက်ဆုံးက background ရဲ့ပုံမှာပဲထားမယ်ဒီဘောက color ရင်းနဲ့တော့ကျွန်တော် miss မဖြစ်ချင်ဘူးဒီဘောတရားလေးပါ